လောင်ကစားလုပ်ခြင်းကမ်ဘလင်းဟာ21ရာစုမှာလင်းလင်းမြန်ကြီးထွားလာတဲ့ဆွဲလမ်းမှုပြဿနာတစ်ရပ်ဖြစ်ပါတယ်။အင်တာနက်ကိုကြည်ကြဲပြန့်အသုံးပြုလာကြတာနဲ့အမျှလောင်ကစားလုပ်ငန်းဟာအရင်ကထက်တဟုန်တို့ဖွံ့ဖြိုးလာခဲ့ပြီးလူတွေကိုလောင်ကစားလုပ်ချင်လာအောင်တွန်းအားပေးသလိုဖြစ်စေပါတယ်။ဒီလိုနဲ့လူတွေဟာလောင်ကစားဆွဲလမ်းမှုရဲ့နောက်ဆက်တွဲပြဿနာတွေကိုရင်ဆိုင်ကြရပါတော့တယ်။လောင်ကစားဟာလူတွေရဲ့အလောက်ကိုင်းလူမှုရေးမြစ်တာရေးငွေရေးကြေးရေးကျန်းမာရေးတွေအားလုံးကိုပြည့်စည်စေနိုင်တာပါ။လောင်ကစားဟာဆဲလေအရက်တို့လိုပဲဆွဲလမ်းမှုတစ်ခုဖြစ်တာကြောင့်စိတ်ဆွမ်းအား well power မကြီးမှပဲဖျက်တောက်လို့မရနိုင်ဘူးလို့မှားယွင်းယုံကြည်လေးရှိကြပါတယ်။တကယ်တော့လောင်ကစားနုံနယ်ကယုံထွက်ခြင်းနဲ့ဆိုရင်လောင်ကစားပြဿနာရဲ့သဘောသဘာဝတွေကိုအရင်ဆုံးသိနာလဲဖို့လိုအပ်ပြီးအဲ့ဒီနောက်မှာမှထိရောက်တဲ့နည်းလမ်းနဲ့ဖြေရှင်းပေးဖို့လိုအပ်တာပါ။ဆဲလေတောက်တယ်အရက်တောက်တယ်ဆေးဆွဲတယ်ဆိုတဲ့ဆွဲလမ်းမှုတွေလိုပဲလောင်ကစားဟာလည်းကိုယ့်ဘာသာအစပြုမိတဲ့အမှုကျင့်ဆိုင်ရာဆွဲလမ်းမှုတစ်မျိုးဖြစ်ပါတယ်။ကိုယ်ဘွားအတွက်အဖို့ပြုတဲ့အရာလို့ယုံမှန်းလိုက်တဲ့အခိုက်အတန့်ကစပြီးလောင်ကစားဟာဘဝမှာပြဿနာတည့်ရဆက်ဖြစ်လာပါတော့တယ်ဘဝမှာကိုတက်နိုင်တာထပ်ပို့ပြီးလောင်ကစားမလုပ်ဘူးဆိုရင်ပြဿနာမရှိဘူးလို့ဆိုနိုင်ရင်မယ်ကိုဘွားကိုထိခိုက်စေတာတော့မှမရက်တန့်ကျင်ဘူးဆိုရင်တော့တေချာပေါက်လောင်ကစားဆွဲလမ်းမှုပြဿနာရှိနေပါပြီဒီပြဿနာကိုဖြေရှင်းဖို့အတွက်အထောက်အကူပြုမဲ့စာအုပ်တုတ်ကတော့ The Easy Way to Stop Gambling ဆိုတဲ့စာအုပ်ပါပဲဒီစာအုပ်ကိုရေးသားသူကအင်္ဂလိပ်စာရေးဆရာအယ်လန်ကားဖြစ်ပြီးတော့အသက်82နှစ်အရွယ်ဖြစ်တဲ့2006ခုနှစ်မှာကွယ်လွန်သွားခဲ့တဲ့စာရေးဆရာတယောက်ဖြစ်ပါတယ်။အဲလန်ဟာသူကိုယ်တိုင်လည်းနှစ်ပေါင်း30ကျော်လောက်ဆက်လက်ကိုအဆက်မပြတ်တောက်သုံးခဲ့ပြီးတော့မှနောက်ဆုံးမှဆက်လက်ဖြစ်နိုင်ခဲ့သူတယောက်ပါ။သူရေးသားတဲ့လမ်းကစားဆွဲလမ်းမှုပပျောက်ရေးအကြောင်းအရာတွေပါဝင်တဲ့ဒီစာအုပ်ဟာအုပ်ရေး12တန်းကျော်ရောင်းချခဲ့ရပြီးဘာသာစကားပေါင်း40ကျော်နဲ့လည်းပြန်ဆိုခြင်းခံခဲ့ရပါတယ်။ The Easy Way to Stop Gambling စာအုပ်ရဲ့အနှစ်ဆုံးမှတ်စုကိုတော့အခန်းအခန်းခွဲခြားပြီးဖော်ပြတော့မှာဖြစ်ပါတယ်။ပထမကံလောင်ကစားဆွဲလမ်းမှုအကြောင်းတရားများဒုတိယကံလောင်ကစားထောင်ချောင်းမှယုံထွက်ခြင်းတို့ပဲဖြစ်ပါတယ်